ဒီကွေပိဒံများအားလုံးမင်္ဂလာပါကျွန်တော်ဘလော်လေးကနေအပတ်စဉ်ကန္တာလေးခုကိုအလဲကျတင်ဆက်နေတာဖြစ်ပြီးတော့ဒီတစ်ခါအလဲကျတာကတော့နိုင်ငံရေးကဏ္ဍပဲဖြစ်ပါတယ်နိုင်ငံတကာနိုင်ငံရဲ့အစိုးရတည်းရဲ့လုပ်ငန်းတာဝန်တွေအကောင့်တွေပေါ်ပေးဖို့အတွက်နိုင်ငံဝန်ဟန်းဆိုတော့နိုင်ငံတိုင်းမှာရှိပါတယ်နိုင်ငံနိုင်ငံမှာအစိုးရတည်းရဲ့တက်လာပြီဆိုရင်ဒီအစိုးရရဲ့ policy တွေကိုဓာတ်ရဲ့အကောင့်တွေပေါ်ကြရတာကနိုင်ငံဝန်ဟန်းနေဖြစ်ပါတယ်ဒီ policy ကိုဓာတ်ရိုက်စာတုံးကြရသူကတော့ပြည်သူတွေဖြစ်ပါတယ် တဥပမာတစ်ခုပေးချင်ပါလားကျွန်တော်အိမ်မှာဟင်းတစ်ခွက်ချက်ဖို့အိမ်တော်ဦးစည်းကတာဝန်ပေးရင်ဟင်းချက်ရသူကမိဖို့ရောင်းဝယ်တဲ့သူဖြစ်ပါတယ်စားသုံးကြသူတွေကတော့အိမ်သားလုံးဖြစ်ပါတယ်ဘယ်တော့ပဲပြည်ဆန်တွေထုတ်ပေးပြီးဟင်းချက်သူကမချက်တဲ့ရင်ဟင်းကောင်းတစ်ခွက်စားရမှာမဟုတ်ပါဘူးဒီဥပမာလေးလိုပါပဲဟင်းချက်ခိုင်းသူကအာဏာရအစိုးရဖြစ်ပါတယ်မိဖို့ရောင်းဝယ်တဲ့သူကတော့နိုင်ငံဝင်တန်းတွေဖြစ်ပါတယ်စားသုံးသူအိမ်သားတွေကတော့ပြည်သူတွေပေါ့နော် ဆိုရကဘလောက်ပဲကောင်းမွန်တဲ့ policy တွေကိုချမှတ်နေပါစေအကောင့်တွေပေါ်တဲ့နိုင်ငံဝန်ထမ်းတွေကလိုအပ်ချက်တွေရှိနေရင်ဒီ policy တွေဒီအောင်မြင်မှုဆိုတာရှိမှာမဟုတ်ပါဘူးဒီအကြောင်းလေးကိုဒီကနေ့အပြုသဘောထောက်ပြဆွေးနွေးနေတာရောက်နိုင်ငံဝန်ထမ်းတွေပြည်သူစံနာလို့ကောင်းစင်တွေပြီးထတာဖြစ်ပါတယ်ကျွန်တော်တနေ့ကနိုင်ငံကုလသမတ်ထုတ်ပေးတဲ့ passport ရုံးကိုရောက်ခဲ့ပါတယ်အကြောင်းကတော့ကျွန်တော်ဒီမလေးအတွက်နိုင်ငံကုလသမတ်လ ਾਇ အောင်ပြုလို့ခြင်းဖြစ်ပါတယ်ဒီဌာနဆိုင်ရာရုံးကိုဗားရောက်ဒီကဒါပြတ်မအောင်လို့မဟုတ်ပါဘူး ကျွန်တော်အခောက်ကြီးများစွာรายောက်ခဲ့ပြပါတယ်ဒီရုံးမှာတာဝန်ကြနေကြတဲ့နိုင်ငံဝန်ထမ်းတွေဒီဒရေးဝန်ကြီးဌာနနဲ့ဒူဝေမှုကြီးကြရေးဝန်ကြီးဌာနအောက်ကနိုင်ငံဝန်ထမ်းများဖြစ်ကြပါတယ်ကျွန်တော်ဒီရုံးနဲ့ကိုရောက်သွားတာ ਨੇ မြပြလှတဲ့လူအုပ်ကြီးနဲ့အလုအတော်ဝင်ကိုစီမအမလဲဖြစ်နေကြတဲ့ဝန်ထမ်းတွေကိုကြည့်ရင်းနဲ့အစိုးရတွေတဲမှာအစိုးရဌာနတွေတဲမှာပြည်သူတွေနဲ့အများဆုံးထိတွေ့ရသောလူဒန်းစားဘောင်းတုံတွေနဲ့ထိတွေ့ရသောအလို့ရှုပ်ဆုံးသောအစိုးရရုံပြုံဖြစ်မဲ့ဆိုတာ တဘောပေါက်လိုက်ပါလေနိုင်ငံကုလသမဂ္ဂလိုက်အောင်လုတ်ကန်ကြရဲပြည်သူတို့ရဲ့မျက်နှာကိုကြည့်ရင်လေစိတ်ချမ်းသာမှုစိတ်ကျေနပ်မှုရရှိတဲ့လူဆိုတာ1%တောင်ရှိမှမထင်ပါဘူးတမ်းမစီပဲနောက်ကိုအရှိုရှိုဝင်ပြီးတော့မြ мян မြန်ပြီးသွားကြတဲ့လူတွေကိုလည်းတွေ့ရပါတယ်ကျွန်တော်စိတ်ထဲတော့ဒါက BIM တို့တို့တို့လို့ကျွန်တော်ကတော့တွေးမိလိုက်ပါတယ်အရာန်းနောင်မရှိသေးတဲ့အမှုန်းန်းတာတာဝန်ထမ်းတွေကလည်းပြည်သူတွေကိုဟောက်စားလုပ်ပြီးတော့ငေါ့မီးနေတာတွေလည်းမြင်တွေ့ခဲ့ရပါတယ်ဒါနဲ့ကျွန်တော်လည်းခက်သွက်သွက်လုံရင်းနဲ့ ကိုပါအငေါက်ခံရမှာဆိုတာနဲ့သူ့မျက်နှာလေးကြည်ရင်ကို့နာမည်ခေါ်မဲ့အချိန်ကိုစောင့်ခဲ့ရတာလေးကလည်းအမက်ရတာလေးတခုဖြစ်ပါတယ်။စိတ်ထဲတော့တွေးမိပါတယ်။ဒီငေါက်နေတဲ့သူတွေပဲပြည်သူတွေကပြည်သူပါပဲပေါ့နော်။အဲ့တော့ဘာကဒီလိုမျိုးကျွန်တော်တို့ပြည်သူတွေကိုစိတ်မချမ်းမြေ့စရာတွေပြေးနေရတာလေ။တုံးသက်ကြည်မိပါတယ်။တော်တော်များများကစနစ်စနစ်ဆိုပြီးတော့ပြောကြတာကြားမိပါတယ်။ဒါဆိုဟုတ်ပါပြီ။ဘယ်စနစ်ကအဓိကဖြစ်နေတာလဲပေါ့နော်။ကျွန်တော်တို့အရင်ဥစ္စာ ပြည်သူတို့ရဲ့ရှူတော့ကနေကြိပ်ပြီးတော့အပြေရှားကြည့်ကြအောင်ပြည်သူဆိုတာလူသားတွေကလူသားတူဖြစ်တာကြောင့်အစဉ်ပြေမှုဆိုတာကိုတောင်းတရသည်ဖြစ်ပါတယ်စိတ်ကြီးရတဲ့ဝင်ဆောင်မှုကိုလူမှန်ရင်ဘယ်သူမှကြိုက်မှာမဟုတ်ပါဘူးဒါမှမို့ပဲလောက်ကရုံနဲ့ဝင်သွားပြီးတော့စိတ်ချမ်းသာစွာဝင်ဆောင်မှုအပိတ်ခံရတဲ့ပြည်သူဆိုတာအင်မတန်မှရှားပါတယ်ဒါကြောင့်တော်တော်များများသောပြည်သူတို့ကအသိမိတ်ဆွေရှိတဲ့လောက်ကရုံကိုပဲသွားကျင်ကြပါတယ်အသိမိတ်ဆွေဆိုတာလဲအမြဲမရှိနိုင်ဘူးမလား ဒါကြောင့်အတိမိတ်ဆူတွေနဲ့ထိဆက်ပြီးတဲ့လမ်းကြောင်းရယ်ဆိုပြီးတော့လက်ပြီးလက်ယူကိစ္စများကိုဆောင်ရွက်လာကြတာဖြစ်ပါတယ်။နောက်ကြောင့်လဲဆိုတော့ပြည်သူ့လိုဂျင်တာကအစင်ပြေတဲ့ဝင်ဆောင်မှုဖြစ်ပြီးတော့စေချမ်းသာရတဲ့ဝင်ဆောင်မှုမျိုးဖြစ်ပါတယ်။ဒါကိုပြေးဆွဲနိုင်တာကဒီလမ်းကြောင်းဆိုတဲ့အရာကသာဖြစ်ပါတယ်။အခက်ခက်လိုက်စားမှုဆိုတာဒီလို Nissan Wars တွေကြောင့်ဖြစ်လာရတာပါ။နောက်ထပ် shutdown တစ်ခုကနေကြည့်ရအောင်။ဒီခါကတော့နိုင်ငံဝန်ထမ်းတွေရဲ့ shutdown ကဖြစ်ပါတယ်။ မြန်မာနိုင်ငံရဲ့လူငယ်တွေဒီဆ ਾਇ ရဆရာန်းများစွာနဲ့အင်မတန်ရှုပ်ထွေးများပြားလာတဲ့တာဝန်နဲ့ဝတရားတွေကိုယူထားကြရဖြစ်ပါတယ်။နေ့စဉ်ဖြည့်ရှင်ဆောင်ရွက်ပြနေရတဲ့ကိစ္စရတူကများတဲ့အတွက်လူတွေသည် stress ဆိုတဲ့ဒဏ်ကိုခံစားကြရပါတယ်။ stress ကိုဖြည့်ရှင်ပြနိုင်ကတော့ပြေးပဲဖြစ်ပါတယ်။ဒါပေမဲ့သူနိုင်ငံဝန်ထမ်းတို့အရာရှိအဆင့်ရတဲ့လစာကတုံးသိန်းခွဲတာဖြစ်ပါတယ်။တခြားဝန်ကြီးဌာနဝန်ထမ်းတွေတွေတော့ပဲရကြတော့လည်းပဲ ရာယုဒထရတာဝန်ရင်းကကွာချပါတယ်အပြင်ကုမ္ပဏီဝန်ထမ်းတွေမှာဆိုရင်စတ ्रेस များတဲ့အလို့သည်လောက်ခလဆာများများရရပါတယ်ဥပမာအယောင်းဝန်ထမ်းတို့စတဲ့ဖြစ်ပါဘောနော်ဒါမှလည်းအလို့မှာပျော်ပြီးတော့ဝန်ဆောင်မှုကောင်းကောင်းပေးနိုင်ကြမှာဖြစ်ပါတယ်လောက်ခလဆာနေနေတာရပြီးတော့စတ ्रेस များများရနေတဲ့ဒီလိုအစိုးရဝန်ထမ်းတွေဒီလိုမှမျက်နှာကြည်လင်စွာနဲ့ဝန်ဆောင်မှုပေးနိုင်မှာဟုတ်ပါဒီလိုနိစံဝန်တွေကြောင်းအခက်ရလိုက်စားမှုဆိုတာဖြစ်လာရတာဖြစ်ပါတယ် အစိုးရရန်ရီယာတခုကဒီလက်ပတ်အောင်ဆောင်ရွက်နေရတဲ့နိုင်ငံဝန်ထမ်းတွေဒီအခုနကဟင်းချက်တဲ့ဥပမာမှာဆိုရင်မိဘဂျောင်ဝင်ရတဲ့သူတွေ ਨੇ တူပါတယ်ဟင်းကောင်တစ်ခွဲ့ရဖို့မိဘဂျောင်ကလောက်ထုံးလုံီးတွေကိုချမှတ်ထားတယ်ရှိပါတယ်ဒါကိုပဲကျွန်တော်တို့ကစနစ်လို့ခေါ်ကြတာပါတစ်ခါတခါမိဘဂျောင် ਨੇ လိုရတယ်လို့ကျုပ်ကျယ်လီကြီးကျယ်လို့လဲလောက်လိုက်ရတဲ့စနစ်မျိုးလဲရှိပါတယ်အဲ့တော့ကျွန်တော်ရဲ့အကြံပေးချက်ကဘာဖြစ်မလဲဗောနောအကြံပေးချက်ဆိုတာနှစ်ဦးနှစ်ဖက် ဝင်ဝင်ဆက်ကျူရှင်မျိုးဆိုလိုတာဖြစ်ပါတယ်ဝင်ဆောင်မှုခံရတဲ့ကျွန်တော်ပြည်သူတွေဘက်ကလည်းအစီအပြီးရရမယ်เนาะဆက်ပြီးပြီးတယ်ဝန်ထမ်းငယ်ဝန်ထမ်းတွေဘက်ကလည်းအစီအပြီးရရပါเนาะအပထမအချက်ကဒီအင်္ဂလိပ်လိုက်စားမှုကိုဖြောက်ဖြက်ဖို့ကနီဆန်1စွန်းဆက်တွေကိုဖြတ်ပြစ်ဖို့လိုအပ်ပါတယ်ပြည်သူတွေဘာလို့နေတယ်သူတို့ဘာလို့ခြင်းလဲဆိုတော့စီးပွားရေးလောကရဲ့အတွေးတော်လေးကိုအတုံးချပြီတော့နိုင်ငံတော်အနေနဲ့ဖြည့်ရှင်းပြေးနိုင်ရင်အစိုးရဌာနတွေရဲ့ဝန်ဆောင်မှုတွေလည်းကောင်းလာမယ်ဥပမာဗျာ ကျွန်တော် online စနစ်နဲ့ဆောင်ရွက်ပြနေတဲ့အခါတချို့တာဝန်တွေဒီဝန်ထမ်းတွေအတွက် strike ရောက်သွားသလိုပြည်သူတွေအတွက်လည်းပုံပြီးအဆင်ပြေတာနေပါတယ်။အရင်ကအွန်လိုင်းဆောင်ဖို့ကျွန်တော်ရုံအထီးတွားဗိမဲ့ဒီကိုတိုင်းတွားဗိမဲ့နော်။ယခုအွန်လိုင်းဆောင်တဲ့အခါ internet ကနေဆောင်လို့ရနေပါပြီ။ဒါမျိုးကိုဆိုလို့ဒါဖြစ်ပါတယ်။အဲဝန်ဆောင်မှုတွေကောင်းလာတဲ့အခါပြည်သူတွေထောက်ခံမှုကိုရရှိမှာကနိုင်ငံရဲ့အစိုးရပဲဖြစ်ပါတယ်။ဒုတိယအချက်ကခံယူချက်ရှိရဲ့နိုင်ငံဝန်ထမ်းတွေကိုမွေးထုတ်ပေးဖို့လိုအပ်ပါတယ်။ အလောက်ဆောက်ဝင်လာခဲ့တာအောက်ဆိုဒ်အောက်ဆိုဒ် ਨੇ နော်ပတ်စံရတဲ့ဌာနသားတွားကျင်ကြတဲ့ကျွန်တော်တို့နိုင်ငံဝန်ထမ်းတွေအချင်းကိုလေပြင်ဖို့လုပ်ပါတယ်အချင်းကပြင်ဖို့ခဲ့စနစ်နဲ့ပြင်ရပါမယ်ခံယူချက်ရှိတဲ့နိုင်ငံသူနိုင်ငံသားတွေကိုဒါနိုင်ငံဝန်ထမ်းဖြစ်လက်ခံနိုင်တဲ့အရာရှိစာမှုဝက်စနစ်မျိုးကျင့်သုံးနိုင်ရင်နိုင်ငံဝန်ထမ်းအပေါင်းတွေပေါ်ထွန်းလာမှာတည်ကြပါတယ်မိတ်ဆွေတို့ကဘလို့မြင်ပါလဲလူအများရဲ့အကြံပြုချက်နဲ့ဆိုကျွန်တော်တို့ပုံပုံကောင်းကောင်းနဲ့အဖြေကိုရှာတွေ့နိုင်မှာတည်ကြပါတယ်မိတ်ဆွေတို့ရဲ့အမြင်ကိုဝင်ရောက်မှတ်ချက်ပေးခဲ့ဖို့လေ ဖိတ်ခေါ်ခြင်းပါတယ်ဗျ။အဲဒါကြတော့လက်ရှိဖြစ်ပျက်နေတဲ့နိုင်ငံရဲ့ဖြစ်ရမှန်တဲ့အခြေအနေကိုတင်ပြပေးတာဖြစ်ပါတယ်။လာအကလို့ပဲပြည်သူတွေ ਨੇ ဓာတ်ရိုက်ထိတွေ့ရတဲ့အခြားသောအစိုးရဌာနတွေလည်းများစွာရှိပါသေးတယ်။ဒါတွေကိုပြည်လျအောင်ဖြှူးရှင်းပြေဖို့ကကျွန်တော်တို့ပြည်သူတွေကိုယ်တိုင် ਨੇ နိုင်ငံတော်စိုးရရေးတောင်းအောင်ပဲဖြစ်ပါတယ်။ဘယ်လိုပဲဘယ်လိုဖြှူးရှင်းရအောင်လဲဆိုတာကတော့ကျွန်တော်ပြောခဲ့တဲ့အချက်လောက် ਨੇ မလုံလောက်တော့တောက်ဘုလို့နော်။တော့ဝေဖန်ရတာလွယ်ပါတယ်။လို့ရတာကတော့ခက်ပါတယ်။ဒါကြောင့်အားလုံးဝိုင်းဝန်း စင်စာဖြည့်ရှာမယ်ကိစ္စတစ်ခုသာဖြစ်ပါလေဆိုတော့တင်ပြရင်းနဲ့ဒီကနေ့တော့နားပါအောင်ပါဗျာကျွန်တော် K2G ရဲ့ပညာရေးဖောင်ဒေးရှင်းတခုလှုပ်ထားပါတယ်ဒီပညာရေးဖောင်ဒေးရှင်းကိုလှူရှင်သူများအနေနဲ့ဒီ KB နံပါတ်နဲ့ WB နံပါတ်တွေကို K2G လို့နှုတ်မှရေးပြီးတော့ငွေလဲနိုင်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်နောက်တစ်ပတ်မှာပြန်လည်ဆုံတွေ့ကြပါပါ့မယ်ခင်ဗျာ